ပါပါရှင်ဒီဦးနေကြာကြီးနေပြီးသုဆန်ရေးဦးစီးဌာနနေနဲ့ဒီလိုပုံပြတဲ့ပြီးသူ့ဆောင်ရွက်ရေးရှိပါတယ်ဒီကနေ့မှာတော့ဘုံရဆိုင်ယုံနီစနစ်အကြောင်းကိုကျွန်မတို့ခင်ဆွေးဝင်တယ်ကျွန်မတို့လည်းဝန်မှန်လို့သာဆွေးပြီးသွားမှာဖြစ်ပါတယ်ရှင်ဒီမှာပါပါရှင်ဘယ်မှာပါရှင် ဒီမုံကြီးကဘောနော်ဘလိုဒေတာတွေမှာစိုက်ပျိုးနိုင်နေဆိုတာဒီလိုမာလီနေနဲ့ရှင်းပြပေးပါဦးဘယ်ရှင်မုံကြီးကဘောနော်မြန်မာပြည်မှာဒေတာမကြီးစိုက်ပျိုးနိုင်ပါတယ်မာလီမုံကြီးကတော့အေးရရပြည်ကိုရှင်ပြတတ်နေပါတယ်ရှင်ဘောနော်စိုက်ပျိုးတဲ့အခါမှာဘောနော်ဘလိုမြေအမျိုးအစားတွေကိုရွေးချယ်စိုက်ပျိုးတဲ့နေဆိုတာဒီလိုနိုင်မာလီနေနဲ့တို့ပြပေးပါဦးအကူပါရှင်မြေကမြေမရေပြည်နေဘောနော်မြေစီဩဇာပြ
နိုင်မှာဒါယောဂါကြာချင်းကနေကာဝင်နိုင်မှာဖြစ်ပါတယ်။မဆိုင်ဘူးမီတုံးလေးပဲအလိုမှာတော့မြေပြင်းရဲ့ဖြစ်ပါတယ်။မြေမပြင်းမီကခြေအားခြေရဲ့ပုံတော့မြေလေးချလိုက်မှာထွန်ထိန်ဖြစ်ပါတယ်ရှင်။ဒီဝိပါဒတော့ဘောင်တင်ပြီးတော့မှဆိုင်ဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီမျိုးယူချက်ပုံလေးကိုလည်းတစ်ချက်ပေးပါဦး။ဟုတ်ကဲ့ပါရှင်။မုံကြီးကတော့ရွက်မျိုးတွေကိုတော့မုံကြီးဖြူမျိုးနဲ့မုံကြီးစိမ့်မျိုးတွေမျိုးရှိပါတယ်။မုံကြီးဖြူမျိုးတွေကိုတော့အချိုချက်ပြီးတော့စားသုံးကြပြီးတော့မှမုံကြီးစိမ့်မျိုးတွေကိုတော့သူကအချင်းတည်းချင်းနဲ့ကြံမဆိုင်ဆွန်တန်းစသဖြင့်ပေါ့နော်ကြာရှည်ခံအောင်ပြုလုပ်ပြီးတော့မှသူကစားသုံးကြပါလိမ့်ရှင်။ Okay နော်။နောက်ပြီးတော့ပေါ့နော်ဒီမုံကြီးကိုစိုက်မယ်ဆိုလို့ရှင်ဘလို့အချိန်နေမှာစိုက်ပြုတ်တင်နေဆိုတာမျိုးလည်းညီမလေးနေနဲ့ပြပြပေးပါဦး။ဟုတ်ပါရှင်။မုံကြီးကိုတော့ကျမတို့ညီမပြီမှာတော့မေလာနေပြီးတော့ဒီဇင်ဘာလအထိစိုက်ပြုတ်နိုင်ပါလိမ့်ရှင်။ပြိုးတော်စိုက်ပြုတ်ပါကအရက်သေးမျိုးအတွက်တော့ပင်ကြားတန်းကြားဒါ6လက်မှထားပြီးတော့စိုက်ရပါမယ်ရှင်။အရက်ကြီးမျိုးတွေရဲ့အတွက်ကတော့တပိကွာအတန်းများမှာတပိနဲ့တပိပေါ့နော်7လက်မှချပြီးတော့မှစိုက်ပြုတ်ပေးရပါမယ်။အရက်အရည်တက်ကတော့5ရက်ပေါ့နော်။ရလာရင်မျိုးပင်ပြိုးပင်တွေကိုပေါ့နော်စိုက်ခင်းတဲ့သို့ရွှေ့ပြီးတော့မှစိုက်ပြုတ်နိုင်ပါတယ်။စိုက်ချင်တော့မြေဆိုလက်ကပို့ပြီးတော့မှပေါ့နော်လုံလောက်ဆိုင်ရရှိနိုင်ရင်အရေးကြီးပါတယ်စိုက်ခင်းတွေမှာဓာတ်ရိုက်စိုက်ပြူပေးမယ်ဆိုရင်တော့တန်းနဲ့တန်းဟာပေါ့နော်တပိတကွာတပိกว่าได้ไซด้านมาမျိုးစေ့ထူထူချပြီးပြီးတော့မှာညီပါပါဒါမှမဟုတ်ရင်ညီစေးပါပါချင်းဖုံးပေးရပါမယ်အပင်ပေါက်လာရင်တော့အရွက်2ရက်3ရက်ထွက်လာပြီအဲတပင်နဲ့ဟောပါတော့เนาะတပင်နဲ့တပင်ကအဲလက်မ3လက်မှချပြီးတော့မှုန့်ပြီးရပါမယ်ရှင်โอเคပါဟောအပင်မျိုးဘယ်လိုပြုစုပြုထောင်နေလဲဆိုတာကိုလည်းဒီမှာလေးနေဆင်းရပေးပါဦးခင်ဗျာရှင်ဘုံကြီးဆိုက်ပြီးတော့အစောပိုင်းမှာတော့ပေါင်းနေထားရင်အရေးကြီးပါတယ်ဘုံကြီးကြီးထားစဉ်ကာလအတွင်းမှာအစိုးရလုံလောက်မှုရှိစီရင်အထူးအရေးကြီးပါတယ်ရှင်ခြောက်ထွေးတဲ့ရာသီမှာဆိုရင်တော့မြေအစိုးရရှိနေစီရင်အပင်ရှိမှာပေါ့နော်ကောက်ယူနဲ့ညချောက်တို့ချင်ဖုံးပေးထားနိုင်ပါတယ်ရှင်နောက်ကရေတွင်းရလည်းလိုအပ်ပင်ဆိုရင်ဒါရေတွင်းပေးရပါမယ်ရှင်ตัวจ๋าเลยได้ตื่นเนี่ยแล้วก็โลชินเนี่ยมาสิตื่นเนี่ยโอเคရှင်สักพี่รอก่อนนะ25ရက်ก่อนนะ30ก่อนนะ30ละอาจารย์มาสิเนาะมุงเนี่ยดิโอซ่าต้องหน่อยขึ้นไปเลยရှင်ยาวเนี่ยอยู่ยาวดีสุอย่างเนาะก่อนเนาะแจ่นี่เนี่ยอเปญนี่โหหน่วยตัวละก่อนอเปญบัดซ้องอยู่จี้ดิอยู่จี้ๆก่อนเนาะไอ้อยู่กูคู่ภิยตัวละก่อนอเปญบัดซ้องอยู่จี้ด้วยอยู่ดิโอคู่ภิยตัวละก่อนยาวหน่อยมาเลยရှင်အပင်ဆက်လက်ကြီးထွားရတဲ့အတွက်ကတော့အပင်ပေါ်၌ပေါ့နော်အရွက်လုံလောက်စွာခြံထားရပါမယ်။မုံကြီးရွက်ကြီးပေါ်မှာရှိလာရင်တော့အချင်းတည်းလို့ပေါ့နော်ရပါမယ်ရှင်။ဒီမုံကြီးနဲ့ပတ်သက်ပြီးပေါ့နော်ဒီမလေးနဲ့ဘာမှမဖြစ်ဆက်ဆင်းနေကြရှိပြီလို့ဆို။ဒါကြောင့်မုံကြီးရက်ကိုပေါ့နော်ဒါကြော်လော်လော်ပေါ့နော်ချက်ပြုတ်စားသုံးရမှာလေအချားပေါ့နော်တန်းကားပြည့်နေတဲ့အတီးရက်ဒီရောပြီးတော့စားသုံးနိုင်ပါတယ်မုံကြီးချင်းပေါ့နော်မြမလူမျိုးတွေကအထူးနှစ်သက်တဲ့အစားစရာအာတို့စရာပေါ့နော်အဲ့ထက်မှပေါင်းနေပါတယ်ဒါကြောင့်အချိန်လည်းရန်စားတွေကအစားပေါ့နော်ဒီစားသုံးနိုင်တဲ့အရက်တမျိုးချစ်လို့ပေါ့နော်တိုင်းရက်တက်မယ်ဆိုရင်ကဒါတနိုင်တပိုင်းပေါ့နော်စိုက်ပြီးတင်မှာဆောင်တယ်စီပါချစ်စိုက်ပြီးတင်မှာဆောင်ပိုက်ခွင့်ရှင်ပါတယ်ရှင်ဒီလိုမျိုးဒီလိုမျိုးပါရှင်